ကျွန်တော်ကကျွန်မလုပ်ငန်းလေးတက်ပြပါတယ်။ဒီမှာဒီဟဲမှာကျွန်တော်ဒီမိုင်းမှာလည်းပြောင်းလဲနေကြည့်ရဲ။ဟာ domain project ရဲ့ website ကိုအလားလိုက်ထုတ်ရအောင်လဲ။ domainဝါဆိုင်ဘုံမှာတော့ဥနာတော့အခါမှာလုပ်နေဟောင်းဒေးကိုစားပြည့်ရတာမှာလုပ်နေတာပေါ့နော်ခုမှအဲသူ့ရဲ့ဒီဇိုင်းဟာတော်တော်လေးလုပ်နေပါတယ်ဘယ်မှာလဲခုမှဆိုရင် language ကနောက်ဆုံးလို့ရပါတယ်သူ့ရဲ့ဟို product ကထားရတဲ့ product ဆိုတော့သူ့ရဲ့ product မှာ language မှာဆိုလို့ရတယ် English ဘာသာထားပါတော့ဒီဘာသာနဲ့မဟုတ်ရအောင်သူကသူ့ရဲ့ language ကိုနည်းနည်းပြောပြရပါတယ်ဒီအဲ့ဒီအားပြောနေအောင်လို့နော်ကျွန်တော်တို့နေရာညမော်ရဲပို့တူနဲ့အဲသူနဲ့ပတ်သက်တဲ့သူသူတို့ကတော့လူချင်းပြပေါင်းမှုတွေတောင်းဒီဘက်မှာရည်ရည်နဲ့ပြောတဲ့လူကောကျွန်တော်တို့ပြောလာပါတယ်။အဲဒီမှာလို့နေဘူးကတုံးမှုတက်တဲ့တက်တဲ့နေဘူးလို့ပြောနေတာပြောရတယ်။ဟဲ့ကင်းနာဟဲ့ကင်းတဲ့ကြည့်ရယ်